ခွေးကြည့်သွားတာနေမှာပေါ့ဗျာလို့ပြောတာကိုသူ့ခွေးနဲ့နိုင်ပါတယ်ဆိုပြီးတော့အဲ့ဒါမခံနိုင်လို့တဲ့ဘေးနားမှာတွေ့တဲ့အုတ်ခဲနဲ့ဆိုလားကြောက်ခဲနဲ့ဆိုလားထထုတာခေါင်းကိုမတော်တဲ့နေရာသွားထိမိလို့အဲ့နာတဲ့ပွဲချင်းပြီးပြီးတော့ပြန်တော်မူသွားတယ်အုတ်ခဲနဲ့ထုတဲ့ကိုတော်လည်းပဲမဖြစ်လေလူဖြစ်ထောင်ကြပေါ့အဲ့ဒါကိုမဖြစ်စလောက်တရားတဲ့ငငယ်ကနာဘူးတာပါဆရာတော်တပါးမိတ်ကြတာဓမ္မချစ်ခင်သူတော်စင်များအလုံးကိုစိတ်နှဖျားစင်သာဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်ဆန္ဒမန္တမြပြည့်ဝပိုင်ဆိုင်နိုင်ကြပါစေမြတ်စွာဘုရားကဒုက္ခတံဂတတာမဂီတဲ့တံဂတတံဃာဤတာမဂီညီညွတ်ချင်းသည်ဒုက္ခချမ်းသာဤတံဃာဟာညီညွတ်ရင်ချမ်းသာတယ်မြတ်စွာဘုရားမိတ်ကြတာတံဃာညီညွတ်ရင်ချမ်းသာတယ်လို့ပဲဦးဇင်းတို့ဓမ္မချစ်ခင်သူတော်ဇင်တို့တတွေ့သည်လည်းပဲညီညွတ်ရင်ချမ်းသာပါတယ်တန်ခါဟာညီညွတ်ရင်ချမ်းသာတယ်မညီညွတ်ရင်ဆင်းရဲတယ်ထို့တူပဲဓမ္မချစ်ခင်သူတော်ဇင်တို့တတွေ့လည်းပဲညီညွတ်ရင်ချမ်းသာမယ်မညီညွတ်ရင်ဆင်းရဲမယ်ပေါ့မြတ်စွာဘုရားလက်ထက်ကတာရကလေးတစ်ခုကောတံပီပီဂောတိတာယုံကြောင်းမှာဝိနည်းတူယဟန်တပါးနဲ့ဓမ္မကတိကယဟန်တပါဝိနည်းတို့ယဟန်မှာသူ့ရဲ့အချံယံတပည့်900ရှိထို့တူပဲဓမ္မကတိကယဟန်မှာလည်းပဲချံယံတပည့်900ရှိကြတနေ့မှာဓမ္မကတိကယဟန်ကတန့်စင်ကန်းဝင်တန့်စင်ကန်းဝင်ပြီးတော့တန့်တက်ရေကွက်ထဲမှာရေကြံနဲ့ထားပြီးတော့ဒီတိုင်းထွက်လာဒီချိန်မှာဝိနည်းတို့ယဟန်ကလည်းပဲတတ်စင်ကန်းနဲ့အဝင်တန်တက်ရေကွက်ထဲမှာရေအကြံနဲ့တွေ့တော့ပြန်ထွက်လာပြီးတော့ဓမ္မကတိကယဟန်ကိုရှင်ဖရာဒီတန်တက်ရေကွက်ထဲမှာရေအကြံနဲ့ရှင်ဖရာထားခဲ့တာလားဆိုတော့မှန်ပါတပည့်တော်ထားခဲ့တာမှန်ပါတယ်ဖရာဒီလိုထားခဲ့လို့ရှိရင်အဘက်တင့်တယ်ဆိုတာကိုရှင်ဖရာမသိဘူးလားဝိနည်းတို့ယဟန်ကမေးတာဓမ္မကတိကယဟန်ကိုဒီလိုထားခဲ့လို့ရှိရင်တန်တက်ရေကွက်ထဲမှာရေကြံနဲ့ဒီလိုထားခဲ့ရင်အဘက်တင့်တယ်ဆိုတာအရှင်ဘုရားမသိဘူးလားမမတပိတော့မသိပါဘူးဗျာငါရှင်တဲ့အဲ့ဒီလိုမသိလဲပဲတန်တက်ရေကွက်ထဲမှာရေအကြံနဲ့ထားခဲ့ခြင်းကြောင့်အဘက်တင့်တယ်ငါရှင်အဲ့တော့ဓမ္မကတိကယဟန်ကဘာပြောလဲဒါဆိုဖျားတဲ့တပိတော့ကုစားပါမယ်ဖျားကုစားပါမယ်ဖျားဆိုတော့ဝိနည်းတို့ယဟန်ကဘာထပြောလဲငါရှင်တဲ့တင်ဟာစေတနာမရှိဘဲနဲ့သတိကင်းပြီးတော့ပြုမိတဲ့အတွက်ကြောင့်မို့လို့တင့်မှာအဘတ်မရှိပါဘူးအဘတ်မတင့်ပါဘူးလို့ဝိနည်းတို့ယဟန်ကဒီလိုပြောလိုက်တယ်အဲ့ဒီလိုပြောလိုက်တော့ဓမ္မကတိကယဟန်ကလည်းပဲဩဒါဆိုငါမှာအဘက်မရှိဘူးပေါ့ဆိုပြီးတော့ဒီတိုင်းမက်ယူပြီးတော့หนีလိုက်တယ်ဒေသနာမကြတော့ဘူးအဘက်နဲ့အဘက်မဖြေတော့ဘူးမကုစားတော့ဘူးပေါ့အဲ့တော့ဝိနည်းတို့ယဟန်ကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူ့တပည့်တွေနဲ့မျက်နှာချင်းစုံတဲ့ခါကြတော့ငါရှင်လို့ဟိုဓမ္မကတိကယဟန်ကကိုအဘက်တင့်နေတာကိုတင်လို့တင်မှမသိဘူးတဲ့ဒီလိုပြောတယ်ပြောတဲ့အခါကျတော့ဝိနည်းတို့ယဟန်ရဲ့တပည့်တွေကဓမ္မကတိကယဟန်ရဲ့တပည့်တွေနဲ့တွေ့တဲ့အခါကျတော့အရှင်ဘုရားတို့ရဲ့ဆရာဟာကိုအဘတ်တင်နေတာကိုတင်လို့တင်မှမသိဘူးပြောလိုက်ကြတယ်ပြောတော့ဟိုတပည့်တွေကလည်းပဲသူတို့ရဲ့ဆရာကိုအရှင်ဘုရားအရှင်ဘုရားဟာအဘတ်တင်နေတာကိုတင်လို့တင်မှမသိဘူးလို့ဘုဘကဝိနည်းတို့ယဟန်ရဲ့တပည့်တွေက
ပြောကြတယ်ဗျာ။အဲ့တော့အဲ့ဒီမှာဓမ္မဂတိကယဟန်ကဘာပြောလဲဆိုတော့ဩဝိနိတုယဟန်သူတပည့်တွေကိုငါအဘက်တင့်နေတာကိုတင့်လို့တင့်မှမသိဘူးလို့သူပြောလိုက်တယ်။ဒီဝိနိတုယဟန်ကစကားကိုအမျိုးမျိုးပြောတာပဲ။သူပြောတော့စေတနာမရှိတတိကင်းပြီးတော့ဖြစ်တဲ့အတွက်ကြောင့်မို့လို့အာဘတ်မသိမ့်ဘူးလို့ငါ့ကိုသူကိုယ်တိုင်ပြောခဲ့တယ်။အခုကြတော့အာဘတ်သိမ့်တယ်ပြောတယ်။ဒီဝိနည်းတို့ယဟန်ဟာမုဒဝါဒပြောတာပဲလို့ဒါဓမ္မဂတိကယဟန်ကဒီလိုပြောလိုက်တယ်ပေါ့သူရဲ့တပည့်တွေအဲ့တော့သူရဲ့တပည့်တွေကလည်းပဲဝိနည်းတို့ယဟန်ရဲ့တပည့်တွေကိုအရှင်ဘုရားရဲ့အရှင်ဘုရားတို့ရဲ့ဆရာသမားဟာမုဒဝါဒပြောတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့သွားပြီးတော့ပြောကြတယ်ပေါ့အဲ့ဒီကနေစပြီးတော့မှဒါတပားနဲ့တပားတဖွဲ့နဲ့တဖွဲ့ခိုက်ရင်ဖြစ်ကြတာပဲမတဲ့ကြောက်ဖြစ်ကြတာအဲ့တော့ဒီဘက်ကဝိနည်းတို့အဖွဲ့ကလည်းပဲဟိုဘက်ကဓမ္မဂတိကအဖွဲ့ကိုဒါနင်ထုတ်တဲ့ကံကိုပြုတယ်ပေါ့အဲ့တော့ဒီနေရာမှာတူအောင်ပြောရင်တော့ဝိနည်းတို့ယဟန်အဖွဲ့နဲ့ဒီဘက်ကဓမ္မဂတိကယဟန်အဖွဲ့နဲ့ခိုက်ရင်ဖြစ်ကြမတည့်ကြတဲ့ကိစ္စကိုမြတ်စွာဘုရားထံယဟန်တစ်ပါးကသွားပြီးတော့ရှောက်ရှောက်တဲ့အခါကျတော့မြတ်စွာဘုရားကအမစကားပါလိုက်တယ်ညီညီညွတ်ညွတ်နေထိုင်ကြညီညီညွတ်ညွတ်ဖြစ်အောင်နေထိုင်ကြရမဖြစ်ကြနဲ့ပေါ့ခိုက်ရင်မဖြစ်ကြနဲ့ပေါ့ပြောလိုက်တယ်အဲ့တော့အဲ့ဒီယဟန်ကလည်းပဲဟိုဘက်ဒီဘက်နှစ်ဖွဲ့လုံးကိုမြတ်စွာဘုရားကညီညီညွတ်ညွတ်ဖြစ်အောင်နေထိုင်ကြခိုက်ရံမဖြစ်ကြနဲ့လို့မြတ်စွာဘုရားအမိန့်ရှိလိုက်တယ်တည်င်းစကားပါတယ်မရပါဘူးဖြစ်ကြတာပဲအဲ့တော့နောက်တစ်ခါဒုတိယအကြိမ်မြတ်စွာဘုရားတန်သွားပြီးတော့မြတ်စွာဘုရားငကိုတိုင်းပါပဲဘုရားညီညီညွတ်ညွတ်ဖြစ်ကြပါညီညီညွတ်ညွတ်နေကြပါလို့ဘုရားပြောတဲ့အတိုင်းဘုရားစကားတော့အတိုင်းတပိတော့သွားပြီးတော့သူတို့ကိုရှောက်ပါတယ်မရပါဘူးဗျာအဲ့တော့ဒုတိယကြိမ်ထပ်ပြီးတော့ဘုရားကပြောတယ်ညီညီညွတ်ညွတ်နေထိုင်ကြနောက်တတိယအကြိမ်လဲကြလဲကြရောတတိယအကြိမ်သွားပြောဖို့လဲလှုပ်ရောဟိုမှာကတစ်ဖွဲ့နဲ့တစ်ဖွဲ့ဟာကွဲပြဲနေပြီတဲ့ဘလောက်တောင်ကွဲသွားကြလဲဆိုရင်ဝိနည်းတို့ယဟန်နဲ့ဓမ္မဂတိကယဟန်နှစ်ဖွဲ့ဝိနည်းတို့ယဟန်ရဲ့ဒကာဒကမတရားတစ်ဖွဲ့ဓမ္မဂတိကယဟန်ရဲ့ဒကာဒကမတရားတစ်ဖွဲ့ဟောဟိုဘက်ကိုဆောင်နှစ်တရားတစ်ဖွဲ့ဒီဘက်ကိုဆောင်နှစ်ကတစ်ဖွဲ့အဲ့ဒီကနေပြီးတော့ကွဲဝါလိုက်တာဗြမပြည်တိုင်အောင်အကွဲအပြဲဖြစ်ကြတာအဲ့ဒီလိုဖြစ်တော့မြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့တရားဟောတယ်ပေါ့အတိတ်ဇာတ်ကြောင်းတွေပါတူနေတရားဟောတယ်ဖျားဟောတာတောင်မှမရအောင်ကွဲကြပြဲကြအဲ့တော့တူအောင်ပြောရင်တော့နောက်ဆုံးမြတ်စွာဘုရားလည်းပဲပြောဆိုဆုံးမလို့မရတော့စိတ်ပင်ပန်းနေပေါ့မြတ်စွာဘုရားတော့စိတ်ပင်ပန်းနေပေါ့ဒါဥစဉ်တို့ပုထုဇဉ်တွေဥစဉ်တို့လို့ဆိုလို့ရှိရင်တော့ဒါစိတ်ညစ်တယ်ပေါ့စိတ်တော့ကရောက်တယ်စိတ်ညစ်တယ်ပေါ့ဒါပေမဲ့မြတ်စွာဘုရားကစိတ်တော့ကရောက်ခြင်းစိတ်ညစ်ခြင်းမရှိပါဘူး။ तू ကစိတ်ပင်ပန်းနေဆိုပြီးတော့အဲ့ဒီမှာမနေတော့ဘဲနဲ့ပါဠိလေရကတော်သေးကိုတပါးသေးဘာမှမပြောဘဲနဲ့ထွက်သွားတာလေ။ဘာဖြစ်လို့လဲဆင်းရဲလို့စိတ်ပင်ပန်းလို့အဲ့တော့ဥစဉ်တိကပြောကျင်တာကဒုက္ခတန်ခတ်တာမတ်ကီတန်ခတ်တာတန်ခါဟာညီညွတ်ရင်တန်ခါတတန်ခါဟာတာမကိညီညွတ်ရင်ဒုက္ခချမ်းသာတယ်တန်ခါတူညီညွတ်ရင်ချမ်းသာပါတယ်မညီညွတ်ရင်တော့ဆင်းရဲတယ်ထို့တူပဲအိန္ဒိအိမ်မှာမိသားစုဟာညီညီညွတ်ညွတ်ရှိကြတယ်ဆိုရင်ချမ်းသာမညီညွတ်လို့ရှိရင်ဆင်းရဲတယ်တခါတကမတွေအာလုံးဓမ္မကြည့်ခင်သူတော်စင်တို့တွေအာလုံးညီညွတ်ရင်ချမ်းသာကြမယ်မညီညွတ်ရင်ဆင်းရဲကြမယ်ဒါပါပဲအဲ့တော့မညီညွတ်ခြင်းအကြောင်းရင်းကလည်းပဲဒ
ကိစ္စလေးတွေနဲ့မညီမညွတ်ဖြစ်သွားကြတာပေါ့ အခု ဒီမှာ ကြည့်လိုက်မယ် ဆိုလို့ရှိရင် ဝိနည်းတို့ ယဟန် နဲ့ ဓမ္မကတိက ယဟန် ကနေ စတ်သွားတဲ့ ဇက်လန်းဟာ ဟို နတ်ပြည် ဗြဟ္မပြည် တိုင်အောင် အကွဲအပြဲတွေ ဖြစ်ပြီးတော့ နောက်ဆုံးမြတ်စွာဘုရားလည်းပဲ ပါဠိလျက တော်တဲ့ကို ဖတ်သွားရတဲ့ အဖြစ်မျိုး ဒီလိုဖြစ်သွားတာ အဲ့တော့သူတို့ဓမ္မကတိကယဟန်နဲ့ဝိနည်းတို့ယဟန်ရဲ့ခိုင်ရင်ဖြစ်ခြင်းရဲ့အကြောင်းကလည်းပဲကြည့်လိုက်တဲ့အခါကျတော့ဟိုတန့်စင်ခန်းတွေကတန့်တက်ရေခွက်တန့်တက်ရေခွက်ထဲမှာရေအကြံနဲ့ထားခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီကနေ့စသွားတာပေါ့အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ကြည့်ပေါ့ဝိနည်းတို့ယဟန်ကအရှင်ဖျား ဒီတန်တန်ရေကွက်တဲ့မှာရေကြံနဲ့ထားခဲ့တာဒါရှင်ဖျားထားခဲ့တာလားမှန်မှန်တပိတော့ထားခဲ့မိတယ်ဘောဝင်ခန်းတယ်ဓမ္မကတိကယဟန်ကမှန်မှန်တပိတော့ထားခဲ့မိတယ်ဗျာအဲ့ဒီလိုထားခဲ့လို့ရှင်အဘတ်တင့်နေဆိုတာကိုရှင်ဖျားမသိဘူးလားမေးတယ်ဝိနည်းတို့ယဟန်ကမေးတယ်ဓမ္မကတိကမှန်မှန်တပိတော့မသိလို့ပါဗျာရှင်ဖျားမသိလို့ထားခဲ့လဲပဲရှင်ဖျားအဘတ်တင့်ပါတယ်တဲ့ အဘတ်တင့်လေလို့ဝိနည်းတို့ယဟန်ကဓမ္မကတိကယဟန်ကိုပြောတယ်အဲ့ဒီလိုပြောတော့ဓမ္မကတိကယဟန်ကလည်းပဲကြည်ကြည်နက်နက်ပါပဲမှန်ပါဗျာဒါဆိုရင်တပည့်တော်ကုစားပါမယ်ဗျာအဲ့ဒီလိုကုစားပါမယ်ဗျာလို့ပြောပြီးကမှဝိနည်းတို့ယဟန်ကဘာထပြောလဲဆိုတော့ရှင်ဗျာတဲ့ရှင်ဗျာမှာစေတနာမရှိဘဲနဲ့တတိကင်းပြီးတော့ပြုမိတဲ့အတွက်ကြောင့်မို့လို့အဘတ်မရှိပါဘူးဗျာ ပြောချင်တာကကုစားစရာမလိုဘူးလို့ဒီလိုအဓိပ္ပာယ်ရတာပဲအရှင်ဘုရားမှာစေတနာမရှိလို့စေတနာမပါဘဲနဲ့တတိကင်းပြီးတော့ပြုမိတဲ့အတွက်ကြောင့်မို့လို့အဘတ်မရှိပါဘူးလို့ဝိနည်းတို့ယဟန်ကဒီလိုပြောတယ်ဒီလိုပြောလို့လည်းပဲဓမ္မကတိကယဟန်ကဘာဖြစ်လဲဩအဘတ်မရှိဘူးဆိုတော့လည်းပဲဒါမရှိဘူးလို့ပဲသူကတတ်မှတ်လိုက်တယ်ပေါ့မကုစားတော့ဘူးပေါ့ အဲ့ဒါအဲ့မှာတင်ပြရမယ်ကိစ္စကဝိနည်းတို့ယဟန်ကသူ့ရဲ့တပည့်တွေကိုဟိုမှာဓမ္မကတိကယဟန်ကကိုအဘတင့်နေတာကိုသင်မန်းတော့မသိဘူးလို့အဲ့ဒီလိုပြောတာကနေပြီးတော့ပြဿနာကစပါလာတကယ်ဆိုရင် तू ပြောခဲ့ပြီးပြီလေရှင်ဖျားရှင်ဖျားကစေတနာမရှိဘူးတတိကင်းပြီးတော့ဖြစ်တဲ့အတွက်ကြောင့်မို့လို့ပြုမိတဲ့အတွက်ကြောင့်မို့လို့ အဘမသိဘူးလို့သူပြောခဲ့တယ်ဟိုကလည်းပဲကုစားမယ်ဆိုတဲ့ဓမ္မကတိကလည်းပဲဩအဘမရှိဘူးဆိုတော့ဒါမရှိဘူးလို့သူမှတ်ယူလိုက်တယ်မကုစားတော့ဘူးပေါ့ဒါပြီးပြီပေါ့မပြီးဘဲနဲ့သူ့ရဲ့တပည့်တွေကိုဓမ္မကတိကယဟန်ဟာကိုအဘသိနေတာကိုတောင်မှသင်လို့သင်မှန်မသိဘူးလို့အဲ့ဒီပြောတာကနေစသွားတာကွဲကွဲအပြဲပြဲ နောက်ဖွဲ့လဲကွဲတယ်ခိုင်ရန်ဖြစ်ကြတယ်မညီမညွတ်မတဲကြသူတို့ရဲ့တက္ကရာကမတွေလည်းမတဲကြနောက်ဆုံးဗြဟ္မပြည်တိုင်အောင်ကွဲတယ်တဲ့မြတ်စွာဘုရားလည်းပဲပါဠိလျက်ကတော်တဲ့ကိုဒါထွက်သွားရတဲ့အဖြစ်မျိုးရောက်တယ်ဒါပြောမယ်ဆိုလို့ရှင်ဦးဇင်းတို့ခန့်ငယ်ငယ်ကရှားတော်တပါမိတ်ကြဘူးတဲ့မဖြစ်ဆက်လောက်တရားဆိုတာသွားတတိယယဟန်နပါတငယ်ချင်းနပါပေါ့ ရေချိုးစိတ်ရေစင်းချိုးအပေါ်မှာတင်ငလေးတွေချွတ်ထားခဲ့ဖက်နက်လေးတွေချွတ်ထားခဲ့တပါးသောယဟန်ကတပါးသောယဟန်ရဲ့သူ့တင်ငယ်ချင်းရဲ့ဖက်နက်ကိုအသာလေးဖွက်ထားလိုက်ရေချိုးပြီးလို့ပြန်တက်လာတဲ့အခါကျတော့ဟိုဖက်နက်ပြောင်းနေတဲ့ကိုတော်ကအရှင်ဖျားတပိတော့ဖက်နက်ဒီနားမှာချွတ်ထားတာမတွေ့မိပါလားဗျာအရင်တော့ကဒီနားမှာတပိတော့ချွတ်ထားတာအခုမတွေ့တော့ဘူးဗျာရှင်ဖျားတွေ့မိလားတပိတော့လည်းမတွေ
ဖွဲ့ရမှာလေဖေဟာအမှန်မှန်ကသူဖွဲ့ထားတာဖွဲ့ထားပြီးတော့သူကလိန်ပြီးတော့ဟာပြောင်နောက်ချင်းနဲ့စချင်းနဲ့ပေါ့စချင်းနဲ့စိတ်နဲ့
tua lembir tu mupat dah bau kaya. Dan aku panas jauh de, panas siam tu de, kuroga. Simpian ni debi tu ni napa ada si dia kaya, di panah. Simpian maju no dah, kui cik tua dah ni mabo kaya, tua lembir ti de, di kuro mupat dah de, nau dah de sura ti de, kui macibu sura le ti de, tapi me kui cik tua dah ni mabo kaya lu. Dilubah kapo bo piolai dah, tu gua ni nazilu deh si, masih bau. Ada aku panah pade kuroga, tu gua le panah pade deh. Kuiji tuara ni mabo piyalu piora aku, tu kuine naimba deh subiro, ada makanai lu deh, binama tuide, okene sula, cakene sula, thatu la kangu, matore niya tuati milu, enade, pujen bibiro, piano muruare. Okay, ne tu deh, kudo lebe, apa je le lupa je, thongja aku. Eh, aku mampir selau, daya deh, ngengga nabudara, siaro dapat mijara. Ibu mampir selau bo, bahu deh, panah pade kisah kline, pih duaara, humale, dapaga piano muiara, udapaga le lupa biro, thongja ya. Aku le eh time pih ni dapabe. Ho tanda ye gua deh mai ye jenah kisah, bahu deh kisah, titik lega ni biro, ye ji kau je lo biro, pada nadi cici mama pihatuar, dah lebe, ma pihat selau, tayar babe. Ero, dah uzin lo cincu biro, pion me solution lo dah, di winido yahan deh, thamak dika yahan, di napa bo, kau pihat agan ni biro, takara kemari le kau. Nabi jemaah bintai angkue, piala, pali lega dore, terdaya. Tapi memang so. Takara kemarin juga, piala mempunya ada kajar do, baju piala, dore terdaya dale. Di ludi jang jang suro, tak di kudo di jau, piala dore terdaya dale, supido adi kudo duigu. Tak kasih sih biar ino, semua langbu bobya, semua langbu, jual lalu sih nak kiu muzu suro bu, ayam lalu do bobo. Adi kaca mah kudo duga, dapa ni dapa, piang biru temnya jadi de, hala, dapa ni dapa, turu ya api digu, kuncha tau mah jadi, nausung lewe, nyasa piala lewe nausung, piang biru, dorekan ni biru, piang biru penye dua jam mulu, nyasa piala lewe piang jual lah debo. Ado diga di mama gak maga, balai soi, tu kah tangga tak tamagi de. Ninyu bo ye jire, meninyu lu shi ye ayan sen ye ba de. Tangga ma moho babu, yahan ma moho babu, luri lebe meninyu ye sen ye ba de. Ado uzin piyo de di jang yan li, uzin dama dana piyo de, di witu zalan, di jang yan li di wu, na jia bi de, mata bi de nao ma. Meninyu lu shi ye sen ye me, Ninyu yang canda me sura, tadi cale dulu, pain-pain nai-nai, ya ujaya ma piapa, tadi melalui lo, tak kahdi lima bahu dek kisah lidu, bahu dek piatan lidu ne, cicere, ayangji cicere piatan lidu ma piapa, tak mimi doa, ati tadi simbi do, tak nyan simbi do. Biasa ni time, lakukan jaya mesuraku, dah tadi jiswa thaya mami pihpar. Ado alam do dhamma cikin tu do zimnya, mampir selau ne, aci biau de aci miu, mampir ya aw, mierdan, tadi itha, ati itha biro, alam do dhamma cikin tu do zimnya. Uzin lo alung lo dema cikin tu lo zimnya ni ni nyunyun ne cangcang tada. Saya dega letwe ni ni zuapie. Tada na piu nang jade, tada na piu tu lo kaumnya piao. Juzan nang jaba silu, ta uzin kan ni biro. Sudang sanda piu lay pade. Alung kusai ne pia jama cangda zuane. Tada na jugu sade debu debu sangye nang jago do. Tiada ini, ini bantu wujud naja kundi, tadana piu tu do kau tu mian lau mian, pi naja bazi.